မန္တလေးတိုင်းဒေသကြီးပြည်ဦးလွင်မြို့နယ်စီးပင်ကြီးကျေးရွာရှိအထက်တန်းကျောင်းဆောင်မျက်နှာချက်ပြိုကျမှုစက်တင်ဘာလ9ရက်မနက်ပိုင်းကဖြစ်ပွားခဲ့ရာဆရာမတအုပ်နဲ့ကျောင်းသားကျောင်းသူ10ဦးဒဏ်ရာရရှိခဲ့တယ်လို့သတင်းရရှိပါရယ်။ကျောင်းဆောင်မျက်နှာချက်ပြိုကျမှုဖြစ်စဉ်ကြောင့်အထက်တန်းအတန်းပိုင်ဆရာမဒေါ်မျိုးသူမှာဥကောင်းမူးဝေဒဏ်ရာနဲ့ကျောင်းသားကျောင်းသူ10ဦးတို့မှာ6လောက်နောက်ကျောပွန်းပဲ့ဒဏ်ရာများဥကောင်းပေါက်ပြဲဒဏ်ရာများစသည်တို့ရရှိခဲ့တယ်လို့သိရပါရယ်။ထိုကြခဲ့တဲ့ကျောင်းဆောင်ဟာ1998ခုနှစ်မှာတည်ဆောက်ထားတဲ့ကျောင်းဆောင်ဖြစ်ပြီးကျောင်းသား25ဦး၊ကျောင်းသူ28ဦးတို့ကိုအတားမိုင်ဆရာမဒေါ်မျိုးသူမှစတင်ကြားနေချိန်စတင်ကမ်းမျက်နှာချက်ပြိုကျမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ကျောင်းဆောင်ပြိုကျခဲ့မှုနဲ့ပတ်သက်ပြီးပြည်ဦးလွင်မြို့နယ်မေဆနာနယ်မြေအမှတ်တမတက်နေတာကြီးလွတ်တော်ကိုယ်စားလှယ်ဦးအောင်မင်းကအခုလိုပြောပါတယ်။24ပြီ30ပြီ30ပြီ။ညနေကျပြုတ်ခဲ့ပြောပဲအောက်ပါဘဝနဲ့ဟိုပါဒီလိုပြုတ်ကြတယ်။ကျောင်းသူကျောင်းသားဆရာမတယောက်ကျောင်းသူကျောင်းသား6ယောက်9ယောက်ပေါ့နော်။ဟုတ်ကဲ့။9ယောက်ခံရမရဘူးဟိုကမစိုးရင်ရပါဘူး။လက်ရှိစီရင်မှာကကျောင်းသူတယောက်နဲ့ကျောင်းသားတယောက်ပေါ့နော်။2ယောက်သူတို့ကတော့ခေါင်းလေးပါလေးနည်းနည်းထိရဆိုလို့အဲကုထုံးရကုထုံးရစီးစူးတာမှုရကုထမှုစနစ်ရသူတို့တရက်အိတ်ခိုင်းတဲ့သဘောပေါ့နော်။ဟုတ်ကဲ့။ဟောအဲခေါင်းလေးပါလေးဆိုတဲ့တဲ့လူတွေကတော့ဒီလိုပုံးပဲ့ချီရပါတယောက်ကကျောင်းသူကျောင်းသူတယောက်ကတော့တန်ကျောင်းရှောင်းရင်းနဲ့တန်ကျောင်းထိုးမိတဲ့ညာရပဲရှိတာပါဖြိုချခဲ့တဲ့မျက်နှာချက်များကိုအကုန်ဖြိုချကစနစ်တင်းငွေနေရအတွင်အပြီးပြန်လည်ဆောက်လုပ်သွားမယ်လို့သိရပါတယ်။ကျောင်းဆောင်မျက်နှာချက်အစ်စ်ပြန်လည်ဆောက်လုပ်ရန်အတွက်ကျောင်းနဲ့ကျောင်းအကျိုးတော်ဆောင်အဖွဲ့စတဲ့အဖွဲ့အစည်းအသီးသီးတို့မှဆောင်ရွက်သွားမယ်လို့သိရပါတယ်။